เจซูรอရှင်เอกมหาปันฑิตาโมโกเสียรอพญาจีอมราปุราမျိုးมิงคลาจิตาธรรมยงจีบ่တွင်ชักขนเนี่ยตะละ62ခုနှစ်၌ဟောจาซုံးมาတော်မူအပ်သောสุลาตောฎาบันเตนีเตียรอ โยมยาลามราดาเนี่ยเวဝิญญ์ชุบยามล่ะสุดะกูตวยลงเนี่ยกูปกโกใส่ไม่ชะได้อธิบดีမျိုးลาได้ฉิงจ้ะรออ๋องาเตียนเวเมียยောက်ป่ะมะแลสุดะสึกเสียบ่ล่ะบ่ครับบ่ครับเฮ้ยแกก็บ่ล่ะတော့ใส่ชะได้แล้วก็โกมาตะเกใส่ชะได้แล้วอลุกูแล้วลุไม่ท้าเปลี่ยนတော့ใส่แท้งั้นน่ะเพชรลาตรง เอ้กั่นจ้องเว้ยตุปิชะละโหลคันหยามมาเว้ยดีมาซ้อมเนี่ยจะวนชะละกั่นจ้องเว้ยตุปิกระโหลเว้ยกูปิชะได้กูโหลเลยแล้วชี้ตาไปตุรุสีมายะคันหยามมาเว้ยโชว์พี่กะละเสิมชะละไม่ชะเนี่ยเนิดะปะเอ้ยเสิมชะละไม่ชะเนี่ยเนิดะเนี่ยขาจะแล้วบุญโยตะกะระมะฤทธิ์ปิยะตะกะระมะฤทธิ์ ဒီလုံးဟာအခုပြောခဲ့တဲ့တွေ့လုံးဟာလာလိမ့်မယ်ခင်ဗျားတို့မလာမရှိဘူးမှန်ပါဗျာထိုကဲ့သို့လာတဲ့ခါကျတော့ရှင်းရင်ဖြင့်စိတ်ချရတဲ့အလုံးဆိုတာမရှိတဲ့ပုဂ္ဂိုလ်မှာလာမြဲတမတာဖြစ်ပါတယ်မှန်ပါဗျာစိတ်ချအောင်လုပ်ထားတဲ့ပုဂ္ဂိုလ်များကျတော့ရှင်းရင်ဖြင့်ကိုယ့်ဟာကိုယ်ကိုစိတ်ချမှန်ပါဗျာကိုယ့်ဟာကိုယ်စိတ်ချတယ်ကိုယ့်လောကခရီးပေါက်နေတော့ကိုယ့်ဟာစိတ်
ဆရာကြီးကတော့လည်းတို့တော့ဖြင့်ဝန်ပေါ့သွားတာပဲဆိုပြီးဝမ်းမြောက်မှုတစ်ခုလာတတ်ပါဘုရားစိတ်ချရတဲ့အလုပ်လုပ်ထားတော့ဝမ်းမြောက်မှုတစ်ခုလာတတ်ပါဘုရားဒါကြောင့်အာလုံးဘုန်းကြီးတို့ဒကာဓမ္မတွေခုနကတင့်နံပါတ်တွဲလုံးမလာဘဲနဲ့နှစ်နံပါတ်စိတ်ချရတဲ့အလုပ်ကိုလာရလို့ရှိရင်ဖြင့်တဲ့ဒါတော့ဒီဘဝမှာအလုံးပါဒနာတွင်ကျင်ဖရာသာသနာနဲ့ကျင်ဆရာတော်သမားကောင်းနဲ့ကျု
်ဖြင့်အလွန်ကောင်းကြပါဘုရားဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမသိသေးတဲ့ပုဂ္ဂိုလ်များလည်းသိကြပါတော့ဒီအလုံးနှလုံးကလာမှာပဲမှန်ပါဘုရားသင်္ချာတဲ့အလုပ်တွေလုပ်ထားတဲ့ပုဂ္ဂိုလ်ငါသေးပဲများရောက်ရှိမလို့ဆိုပြီးနောက်ညီလုံးနဲ့ကဲကံဖြစ်ကြတယ်လို့ခံယူပဲမှန်ပါဘုရားကိုစွမ်းရည်တုံးနေရတုံးပါဘုရားကံဖြစ်ကြတယ်လို့ခံယူပဲဆိုတော့ကိုစွမ်းရည်မတုံးဘူးတုံးပါဘုရားသူများဖြစ်ကြတယ်လို့ငါခံရတယ်ဆိုတော့ကိုစွမ်းရည်တုံးမှန်ပါဘုရားအဲ့ဒါကြောင့်တခါကျော်တော့တခါတစ်တော့ဥလာဘုရို့ကိုသတိပေးရတယ်ကိုယ်စွမ်းရည်ရှိလို့ကိုယ်စွမ်းရည်မတုံးဘဲနဲ့ကိုယ်စွမ်းရည်ကိုယ်စိတ်ချထားရအောင်ဘာမှတော့ပူဇော်ပင်ဇော်မရှိဘူးတို့ညာလို့လုပ်ထားတယ်ညာဖို့ရရောက်မှာပဲဆိုတော့ညာဖို့ရဒီဒကာရမတို့သောတာပန်ဖြစ်ခဲ့လို့ရှိရင်လည်းသူတည်ထရကန္တာကံရံတာဖြစ်ခဲ့လို့ရှိရင်လည်းနိဗ္ဗာန်ကိုကိုယ်ညာစွမ်းရည်ကိုအာကုဆိုင်တဲ့အခြေအနေရောက်အောင်ဖြင့်ဘုရားဒဂရမတွေလုတ်ပြောင်လုတ်ထားပါဆိုတာတရားမောမိရှေးဖို့ကာလ၌တိုက်တွန်းပါလေ။မှန်ပါဗျာ။ကံစွမ်းရည်တဲ့ညာစွမ်းရည်ဖို့တန်တယ်ဆိုတာကိုလည်းလေးစားစွာနဲ့မှတ်ထားပါ။မှန်ပါဗျာ။ကံစွမ်းရည်တဲ့ညာစွမ်းရည်ကဖို့တန်တယ်ဆိုတဲ့ဥစ္စာသေချာမှတ်ထားပါ။မှန်ပါဗျာ။ကံကတော့ဒဂရမတွေခဏခဏပြောလို့လည်းရိပ်မိတော့ပါလေ။ကံကတော့အထက်မြောက်တင်လိုက်ရဲ့ကံအောက်ကန်ချလိုက်ပြန်ကန်ပါဗျာ။ဩကန်စွမ်းရည်ကမမြဲပါလားအောက်တင်လိုက်အထက်ချအောက်အောက်အထက်တင်လိုက်အောက်ချလိုက်နဲ့တို့မှလူပေါ်လုံးဖြစ်နေပါဗောလားညံစွမ်းရည်အာကိုမသာခြင်းခိုင်မြဲတဲ့ဖြစ်ရောက်မှာပါလားဆိုပြီးဒီကလာညံစွမ်းရည်ကိုအဓိကထားပြီးဒီကလာအာကိုကြဇမ်းပါဆိုတာကိုသတိပေးလိုက်ပါကန်ပါဗျာ။ဘာအရေးကြီးပါလဲညံစွမ်းရည်ကိုပါဗျာ။ညာစွမ်းရည်ရေးကြည့်ပါလေဆိုတော့ဘုန်းကြီးတို့ဓမ္မတွေလေးစွာစွာမှတ်ပါပါဘုရားအဲ့ဒါကြီးငါပြောလို့ရှိရင်ပြင်ပယ်များရောက်နော်ပယ်လေးပါးများရောက်ချင်ဦးမလားလို့ဆိုတော့ဦးကပယ်လေးပါးမရောက်တဲ့တရားလောက်ထားလိုက်ပယ်လေးပါးမရောက်တဲ့တရားလောက်ထားရတော့ငါပယ်လေးပါးရောက်တဲ့တရားမရှိဘူးဆိုတော့မသေးခင်ကသိမှန်ပါဘုရားမသေးခင်ကသိတဲ့ခါကျတော့ပယ်လေးပါးရ
မရောက်တဲ့တရားညာတရားကုသနာရှိနေတဲ့အတွက်စိတ်ချလက်ချဖြစ်ရပါတယ်အဲ့ဒါကြောင့်ဇိဝရှာတာစိတ်ချဖို့ရှာသလိုလောကီမှာပေါ့ဗျာသံဃာခရီးမှာလည်းတဲ့စိတ်ချတဲ့ရှင်လူရပေါ့အောင်မှာလည်းစိတ်ချတဲ့ပစ္စည်းရထားဖို့အရေးကြီးတော့တယ်ဆိုတာချင်းယနေ့သေးချာဖတ်ပါသဘောပါကြကောင်းပြီဒါဖြင့်စိတ်ချတဲ့လူပဲယနေ့ပြောပါမယ်သံဃာစိတ်ချတဲ့အလုပ်ကိုအပေလေးပါစိတ်ချတဲ့အလုပ်ကိုပဲယင်ပြောပါအဲ့ဒါပဲဉာဏ်မှာဟောခဲ့ကြုံဆိုတော့ခန္ဓာဝကတန်ရုပ်ပါဠိတော်မှာဟောခဲ့ပါတယ်ခန္ဓာဝကတန်ရုပ်ပါဠိတော်မှာတရားဓမ္မတို့စိတ်ချရတဲ့အလုပ်ကိုဟောထားတာရှိဒါကြောင့်ဘာမှပူဇော်မရှိဘူးဆရာသမားဖရာဟောထားတယ်လည်းရှိဆရာသမားကသင်မြောင်းပြောဖို့လည်းအရေးကြုံလာပြန်တော့တို့ကဒီတိုင်းပဲမှတ်သားပြီးဒီကလာလှုပ်လှုပ်ထားလို့ကိုညာညာမှာဖြင့်ဖရာပြောတဲ့အတိုင်းဆရာသမားကဖရာဒေသနာတော်ကြည့်ပြီးဒီကလာပြောတဲ့အတိုင်းသင်မြင်မှုပေါက်ရောက်နေလို့ရှိရင်ဖြင့်တခါကျော်ဘာပူဇော်ရှိသေးလဲငါသည်သုံးမသွန်းတဲ့တောင်မှန်နေပါတယ်မှန်ပါဘူးငါသည်သုံးမသွန်းတဲ့တောင်မှန်နိုင်တဲ့ခြေနေရအောင်ဉာဏ်စွမ်းရည်ကိုလှုပ်ထားကြမယ်ဆိုလို့ရှိရင်ဖြင့်ဘုန်းကြီးတို့ဓမ္မတွေမှာတဲ့ဒီဘုရားလူဖြစ်ကျိုးနှတ်တယ်မှန်ပါဘူးဒီဘုရားလူဖြစ်ကျိုးနှတ်တယ်ဆိုတာသေသေးချာချာမှတ်ထားရမှာဩနောက်တုန်းကဒီလိုစိတ်ချရတာမရှိခဲ့တဲ့ခါကြတော့လူဘုရားရောက်လိုက်ကလေးဆံဘုရားရောက်လိုက်ငရဲရောက်လိုက်နတ်ပြေရောက်လိုက်ကဘာပြက်ခန္ဒီမြမရောက်လိုက်ရောက်ကျင်တယ်ရောက်ပြီးဒီကလာနေရဟာဘာတ္တိပါလဲငုံလို့မဲတဲ့ခါကျတော့မမြဲတဲ့တ္တိကြီးဒါကြောင့်မြဲတဲ့တ္တိရှိတဲ့တရားကိုဒကာဓမ္မတွေကိုယ်ပိုင်ရထားဖို့ဒကာကျော်ရေးမကြည့်ဘူးလားအေးဒါကြောင့်တရားရှိနေတဲ့ဥစ္စာကိုဒကာဓမ္မတွေကတရားကိုရှိကလန့်ကင်းပြီးပြောနေတာကကိုရေးကိုမသိပဲနေမှာဆိုတော့တော်တော်ကြာကြတော့မှမမာမတွေးလုံးထုတ်လာလို့ရှိရင်ခက်ကြလိမ့်မယ်မှန်ပါပါမခက်ပဲဘူးလားခက်ပါပါအဲ့ဒါကြောင့်မာတုံးကကိုပိုင်ရထားလို့ရှိရင်ဖြင့်တဲ့ပြုံးပြီးတကလားသိနိုင်တဲ့အချိန်ကြီးဖြစ်ပါလေမှန်ပါပါဒါကိုလည်းခဏခဏသတိပေးရတယ်ဘုရားသခင်ကိုရမကြီးကသေအောင်ရောင်ဆောင်လျောင်းဆက်တဲ့ခါကာလကြမှာငါမားခဲ့ပြီဆိုတော့မျက်ရည်ကြီးငယ်ကောင်းပေါ်မြေကြီးငယ်တရားတော်ငယ်ဆုံးမှာမကြစင်းနဲ့ဟေးဆိုတဲ့ဥစ္စာကလည်းမှားထားတာရှိပါဘူး။သဘောပါ။အဲ့ဒါမြေကြီးငယ်မကြပဲနဲ့အင်းဒီခန္ဓာကြီးချရတော့ဒီဒုက္ခသစ္စာကြီးဒီမှာထားဖြစ်ခဲ့ပြီးဒီကလာဒုက္ခနဲ့နေရတော့မယ်ဆိုတော့ပြုံးပါဘူး။ဒုက္ခကြီးချထားဖြစ်ခဲ့ပြီးဒုက္ခတွေမြင်ပြီးဒီကလာနေရတော့မပြုံးဘူး။ပြုံးပါဘူး။သောမလို့ရှင်ဒီဒုက္ခချပြီဟိုဒုက္ခရင်မြင်ရတော့ဒီလေကြီးတဲ့ဒုက္ခကြီးခံရဘိုးကသေအောင်တော့မယ်ဆိုတော့မဲ့မဲ့ပဲမဲ့ပါအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဩစားကတော့ကပြေပါရှင်ကရောင်းကဝဲကဒါနဲ့မရနဲ့သာကိစ္စမရကိစ္စရင်းနဲ့အချိန်တုံးပြီးဒီကလာနေခဲ့လို့ရှင်မဲ့တွေတရားမှာလဲဆိုရင်ညာမဲ့တွေဆိုတာကတရားမဟုတ်ပါဘူးဒကာကျော်ရေမသေးခင်ကသွားရမယ်လမ်းမြင်းနေမှန်ပါပါအဲ့ဒီလိုပုဂ္ဂိုလ်ကြတော့မကောင်းတာလေဘာနဲ့ငရေဒိဋ္ဌံဒိဋ္ဌာသူကယ်ရငရေငရေကောင်းကြီးတွေခွင့်တဲ့ကြီးတွေအင်းတောင်ကြီးတွေချောင်းကြီးတွေကြားကြီးတွေမြင်ရတော့ဒါကဘယ်သူမှမမြင်မရှိဘူးကိုယ်လမ်းနဲ့ကိုယ်တော့မြင်ကြရမှန်ပါပါမမြင်မဲနဲ့ဘွဲ့စိတ်လေးတကောင်တောင်မှပွတ်ချေတာတော့မသေးပါဘူးလေမြင်ပြီးမှသေပါတယ်လို့ဆိုတာလည်းသေချာမှတ်ထားကြမှန်ပါပါအဲ့ဒါကြောင့်ဒကာဓမ္မတို့ပြုံးတရားရေးကြည့်တယ်နော်မှန်ပါဗျာမဲ့တရားလွန်ကြောက်เสียကောင်းတယ်ကောင်းပါဗျာပြုံးတရားမဲ့တရားကောင်းပါဗျာအဲဒါကြောင့်ဒီလမ်းနဲ့ဒီစကန်းကိုလည်းဆရာဘုန်းကြီးကခေါင်းဆောင်ပြီးပြောနေရခြင်းတရားကျွဲမလွတ်တန်းသွားကြမယ်လူတွေကြီးစုနေလို့ပါမှန်ပါဗျာမလွတ်တန်းသွားရမယ်လူတွေကြီးစုနေလို့ဤကြောင့်ပြောရပါတယ်ရှင်းညာရှင်းပါဗျာဒါဖြင့်ပြောကြပါစို့တဲ့အပယ်လေးပါပထမလွတ်ချင်လို့ရှိရင်ဖြင့်တဲ့ပထမမဲ့ရအောင်လို့ပါမှန်ပါဗျာပထမမဲ့ရအောင်လို့တော့ဘယ်လိုလုပ်ရမလဲလို့မေးတော့ဘုရင်ရှင်ဘိုင်းကဒီလုပ်ပုံလေးရှင်းပြပါမယ်တဲ့ဘုရားခင်ကိုရမေကြီးကြီးဘက်ကတိုင်းသုတ္တမာရဂီရိတောင်တို့တောင်နေရာရှိတဲ့ရွာတို့ဘုရားခင်ကိုရမေကြီးကကြွတော့
ဘက်ကတိုင်းသုသူမာရဂိရိတောင်တို့ဘုရားသခင်ကိုရမေကြီးရကြွားသွားတော့နကုလမာတာနဲ့နကုလပိတာဆိုတဲ့ဘိုးကြီးဘွားကြီးကအသက်အရွယ်တွေက80ကျော်ကုန်ကြ80ကျော်ပြီးဒီကလာနေတော့ဘုရားကလည်းခြေစုဆက်သွားတယ်ဒီနေ့ဘုရားသခင်ကိုရမေကြီးကကြွားလာတော့ဘဝကဘဝပေါင်းက1500ဒီဘိုးကြီးနဲ့ဒီဘွားကြီးဝန်းထဲမှာပြိတ္တိနေဘူးလေဘဝပေါင်းဘလောက်တဲ့လွန်လာကြီးလားဆိုတာလေဒကာရမတွေဇာတိဒုက္ခတွေဘလောက်ကြီးကျယ်တယ်ဆိုတာသံဃာရှည်လွန်လို့ဆိုတာကိုပေါ်ကြအဲ့ဒါနဲ့1500ဒီဘိုးကြီးဒီဘွားကြီးညီဒီဘိုးကြီးဒီဘွားကြီးသားက900မိက900တူသားနောင်ငယ်ဖြစ်တာက900အားလုံး1500ဖြစ်ရအဲ့ဒီ1500ဖြစ်တော့ဘဝများဆိုတာကအရှိန်ကပါလာတော့ဘိုးကြီးနဲ့ဘွားကြီးကရှိ20သားကြီးကလည်းခုမှပဲကြွလာတယ်ဘိုးဘွားကြီးအမေဖေတွေဖြင့်အခုဖြင့်ရေတွေတွန်းလိုက်သွားတယ်ကျုပ်80ကျော်ကုန်ကြပြီသားကြီးကခုမှချင်းမြောက်လာတာကိုဆိုပြီးကလာနှုတ်ဆက်ကြနှုတ်ဆက်ကြတော့ဘုရားနောက်ပါသွားတဲ့ယန်းတွေကဘယ်ကများအမေဖေတွေတွေ့နေပြန်ပါလိမ့်မလဲတို့ဘုရားကလည်းဟုတ်သူတော်နာမေရမယာရိဆိုတာသင်ချားနဲ့မေရမယာသူ့မွေပြီးခொနည်းရှိပြိဏိဗန်စံနဲ့သုတော်နာခုတဲ့တိုင်းတိုင်းရှိသေးအခုမေဖေတွေတခါတွေ့နေပြန်ပြီဆိုလို့ခရကဟောရှာဒါမေဖေပဲကွာတဲ့ဒီနကုလမာတာနဲ့နကုလပိတာအိမ်အောင်ကြပြီငါဒီထဲမှာပြိဿရင်ရတာကဘဝပေါင်း900နေဘူးပါကြောက်เสียကြီးပါဇာတိဒုက္ခနေရတာဇာတိဒုက္ခနဲ့ကျင်ရတာဘယ်လောက်တဲ့အဲဇာတိရှိတော့ဇရာဖျားကြီးမရဏလွတ်သေးရဲ့ဘယ်မလွတ်တော့အဲ့ဒီမှာဩဝန္နာဘသေးတော့ခင်းရတာဖိုးကြီးဖိုးကြီးပြိတန်တံပြိတိနေပြီနေခဲ့ရတဲ့ဩဘပြိတိနေဘဩဝန္နာဘသေဘဆိုတဲ့ဒုက္ခသစ္စာ၄ချက်နဲ့က900နေရဒီဖိုးကြီးဖိုးကြီးကအဖိုးဘွားဖြစ်ပြီးကလာသူသမီးနဲ့သူသားဝန်ထဲမှာပြိဿရနေရတာ900မှန်ပါဗျာအဖိုးဘွားလက်ထဲမှာလည်း900ပါမှန်ပါဗျာအဖိုးဘွားရင်ညီလက်ထဲမှာလည်း900နေခဲ့ရမှန်ပါဗျာဒီဖိုးဘွားကတော့ကင်းကုန်မကင်းဘူးမှန်ပါဗျာတန်ត្រာဘလောက်ရှည်ခဲ့တယ်ဆိုတာတရားတော်မှတွေကဲခတ်ပါတော့မှန်ပါဗျာဒါကြောင့်အဲ့ဒီကအချိန်လေးကပါလာတော့သားကြီးလို့ခေါ်မိကြတယ်နော်မှန်ပါဗျာသားကြီးကခုမှကြွလာတယ်မေဖေလေး80ကျော်ကုန်တော့ရေးရည်တွန်းလိုက်ဂုံမိခါးတွေ၊ကိုင်းဂုံမိနာတွေဆိုင်ဂုံပြီးသို့ပြီးဒီကရာနှုတ်ဆက်ကြတယ်အဲဒါကြောင့်ဒကာရမတို့ဒီဘွားကပဲဒီဘွားကြီးနဲ့ဒီဘွားကြီးအနှွယ်မကင်းတဲ့အထက်မှာ1500ပြိတ္တိနေဘွား၊ဩဝဲနာဘွား၊ဒီဘွားတွေခင်းရတယ်ဆိုတော့ဒီပြန်အမိန်မိပါဘူးမထည့်သေးပါဘူးဒါကြောင့်အမိန်မတော်ဘူးအဖေမတော်ဘူးတရားမှမရှိဘူးဆိုတာယူကြပါတော့ဒါဖြင့်ဒကာဓမ္မတို့ဒီကြာဖြင့်ဝန်ကောင်းကြောင်းရတဲ့ဇာအဆိုးဆုံးပါဘယ်လိုဆိုကြပါဝန်ကောင်းကြောင်းရတယ်ဆိုတော့ဆိုတယ်ဒကာဓမ္မတို့အနေပြောင်းလားအသေးပြီးမှပြောင်းရတာလားသေတာကလည်းသုတိပိဒုက္ခသစ္စာနောက်ဝန်ကောင်းကြောင်းလိုက်တော့ပြိတိနေလိုက်ရတယ်ပရိရိကလည်းဘာသိစေ။ဟောတဘောနဲ့တဘောပြောင်းရတယ်ဆိုတော့ဒကာရမတွေဒုက္ခသစ္စာကဒုက္ခသစ္စာပြောင်းတာပဲ။ကောင်းတာပါလေ။အဲ့ဒါကြောင့်ဘဝဇတ်သိမ်းကြပါတော့ချုပ်ပြီးကာလမဲ့ပြုံးပြီးကာလသေးတဲ့ဉာဏ်ကိုရအောင်ဒကာရမတွေတိုက်တွန်းရပါတယ်။တဘောပါကြ။ဒီဒုက္ခသစ္စာတွေလှည့်နေမှာဆိုလို့ဘောအမြင်တော့ဖြင့်မွေးတနေ့ဒီတနေ့လို့ထင်ញံထင်လိုက်လိမ့်မယ်ဖြစ်စဉ်ကိုအမှန်ကြည့်လိုက်တဲ့အခါကျတော့ဖြင့်တဲ့သေတာဒုက္ခသစ္စာဝန်ကောင်းပြောင်းရတာလဲဒုက္ခသစ္စာဒုက္ခသစ္စာလဲဘယ်ကောင်းတာပါလဲအဲ့ဒါလေညာနဲ့လဲကြည့်တော့မှာဩတော်တော့ပြီတန်းတော့ပြီကိုမသိပေမဲ့ဆရာသမားပြောတာနဲ့ဖယားဟောတာကိုယုံကြည်ပြီးကြတာမပြောင်းတော့ပါဘူးဒုက္ခလဲပြောင်းရတာဖြင့်ဘာကျေးဇူးရှိသေးလဲအမြင်ခင်ဆောင်ကနေပြီးအလုံးထောင်ပြောင်းရတယ်ဆိုတာကောင်းတာလားဆိုးတာဆိုးတာပါဗျာသူတိကမသိခင်ကတော့အမြင်ခင်သံသရာထောင်ကြီးတဲ့ကြာ
သေးပြီကလာအမိဝန်းကောင်းဆိုရဲအလုံးထုံသွားကြမသေးခင်ကြတော့ဒီပြည့်ပြန့်တဲ့ထောင်ထဲမှာနေရသေးတော့ဟုတ်အလုံးထောင်ပြောင်းရပါတယ်ဆိုတော့ဘယ်ကလာကောင်းမှာဟုတ်ပြန်ထောင်ပြောင်းလို့ကိုရက်ရှဲပြီကလာထောင်စားသိမ်းတဲ့အလုပ်ကိုကျွတ်တော့ခင်းမှသာရင်ချမ်းသာကွင်မြင်တော့တယ်ဆိုတာသိကြပါလားဒါဖြင့်ဒီစကားနဲ့ဒီလမ်းကိုမသွားရအောင်လို့ဆရာဘုန်းကြီးကကောင်းဆောင်ပြီးဒီကလာဘုန်းကြီးတို့ဒကာဓမ္မတွေလမ်းပြနေတော့ကိုယ်ကနားမလဲလဲဖိလိုက်နားလဲလို့ရှိရင်ပုံမူပြီးဖိလိုက်မလိုက်တော့မဖြစ်ဘူးဒါအမှားချုပ်ညာလေသဘောကျ gain ဒါဖြင့်ဒကာဓမ္မတွေဒီဘုန်းကြီးနဲ့ဒီဘွားကြီးဘုန်းကောင်းတွေမှာဘုရားအလောင်းကြီးဘုရားကောင်းဘလောက်တယ်သူတို့ကဘိုးဘွားဖြစ်ပြီးကာလသူသားသမီးဘုန်းကောင်းတွေမှာကသူညီအေးသူညီအေးတခါလေသူညီနဲ့သူညီမိမ့်ပါဤဝန်ကောင်းတဲ့ဖာကဘလောက်တယ်ဘလောက်တယ်တော့ဒါတစ်ဆက်သဲနေတယ်လို့တော့မယူနဲ့ပေါ့ဘိုးပြောင်းဒီပြောင်းပြီးကျုံနာလေးယူလိုက်ဘိုးပြောင်းဒီပြောင်းပြီးတခါကျုံနာလေးယူလိုက်တာတယ်ဘလောက်ရှိဒါဖြင့်ဒကာမတို့ဒီဇတ်တော့မသိရင်မဖြစ်ဘူးရက်ပြန်ဝန်ကောင်းငါမထည့်သေးဘူးတဲ့ဘုရားမှန်ပါဘူးဒါဖြင့်ဃာရမတွေဒီကြခင်းတော့ကောင်းကြရလားမှန်ပါဘူးသိမ့်ဖို့သာကောင်းတယ်ဆိုတာပေါ်ရပေါ်ပါဘူးခကြွသဘောကျပါဘူးခိုင်းဒါဖြင့်ဒီလိုသံဃာစခန်းပတ်ဖို့ရအလုပ်ဟာလေခုလိုသာသနာတော်ကြုံဆရာကောင်းဓမ္မကောင်းကလည်းအမတန်မှဆွဲဆောင်ကောင်းမှခင်ဗျားတို့ကုသိုလ်ရှင်အကန်းကလိုက်နိုင်တာနော်မမလို့ရှင်ကိုညံသွားနေဆိုင်ဒီဘောမကောင်းလို့ရှင်လူပြေမကောင်းနတ်ပြေကြောင်းတာပေါ့ဆိုတော့ခொနဲ့ကအကျဲဆောင်ကအလုံးထောင်ကြောင်းတာလေဒီပြင်ဗာမားသက်ကလည်းရှိတယ်ကိုညံသွားကတော့ဒါပဲရှိတော့အဲ့ဒီညံသွားနေအကုန်ပြေပုံးချပြီးတာကဂိုင်းဒီကတည်းပြီးဘယ်မှမပြောင်းတဲ့ခြေကိုသွားမယ်ဘယ်ဝန်းကောင်းမှမအောင်ရတဲ့နိဗ္ဗာန်ကိုသွားမယ်ဒီစိတ်နဲ့ဆုံးဖြတ်ချက်ချဖို့ဒီခုအချိန်ရောက်လာပြီလို့ဆုံးဖြတ်ချက်ချကြပါမှန်ပါဗျာရှင်းပြီနော်ရှင်းပါပြီ။ဟောပြီအပြင်ဘုန်းကြီးဘုန်းကြီးဘုန်းကြီးကလည်းအသားကြီးကအဲ့ရွယ်ကြီးမှဒီနေရာဒီဌာနတော့မင်းများအမေမိဘထံရောက်လာတော့အဲ့တော့မင်းမိဘတော့မာလဲအသက်ရွယ်တွေကကြီးလာတဲ့အတွက်ဘာမှပြုဖို့စုဖို့ဆိုတဲ့ဝတ္တရားလည်းပို့ဖို့ပို့မှကိုမတိုင်းနိုင်တဲ့အချိန်လေးလေးရောက်နေကြတယ်အဲ့တော့သားကြီးလာလို့ရှင်ဖြင့်တရားနဲ့ရှည်ရှည်လည်းမဟောပါနဲ့တော့ရှည်ရှည်ဟောတဲ့ဒီဘုန်းကြီးနဲ့ဒီဘွားကြီးအဖြစ်ဘယ်နည်းနဲ့မှခန္ဓာကိုယ်ထိုင်ကထကပြောင်းကရွှေ့ကနဲ့ပဲနေရတဲ့အခါဖြစ်နေတော့စူးစူးဆက်ဆက်ကမရှိနိုင်လို့တို့တို့တုတ်တုတ်နဲ့ကျေးဇူးပြန်ဆက်ပါလို့တောင်းပါတပည့်ကြတို့တို့တုတ်တုတ်နဲ့ကျေးဇူးပြန်ဆက်ပါတဲ့ခန္ဓာကိုယ်အဖြစ်ထိုင်လည်းမကောင်းဘူးထားလည်းမကောင်းဘူးသွားလည်းမကောင်းဘူးဖြစ်နေပါပြီဟုတ်တယ်တကယ်ကြီးတဲ့ဒီရွေးကြမှာထိုင်လည်းမကောင်းထားလည်းမကောင်းသွားလည်းမကောင်းစားလည်းမကောင်းနေလည်းမကောင်းမကောင်းဘူးသူရဲ့ကုံစုနေတာပဲအဲ့ဒါတကယ်ကြီးမကောင်းတာသိတာတော်တော်သေးတယ်လူမိုက်ကြလာလို့ရှင်ကအိုရာကိုပဲအိုကောင်းရဲ့လို့အိုမကျိုးပေးလို့အိုကောင်းရဲ့လို့ယူသေးနာရကိုပဲနာရမတန်နဲ့ကုံတိုက်တွေဘာတွေကငွေတွေဝင်းနေလို့ဩနာတော့ငွေဝင်းနေလို့နာပဲနာညာဆိုတော့တော်သေးရဲ့ငွေကရနေသေးတယ်လူမိုက်ကြတော့အိုကောင်းအိုရာဝင်လဲကောင်းတယ်လို့ချင်းချင်းချင်းအိုရာမှမသိပဲဘူးနာရာလည်းမသိဘူးဒါကြောင့်ဘုရားဟောလိုက်ရောဤကောရှိကပ်ပြီးအိမံကာယံပရိရန်တော်မုဟုတ်တံအာရောယံဇာနေယကိအညတရဘာလျာလို့ခေါ်လိုက်ဒါပါဠိကဘာမှမသိပါဘူးတို့တို့ပြောကြပါဆိုတော့တခါကြီးတဲ့ဒီခန္ဓာကြီးသေပိုးပြီးရွက်ဆောင်နေရတာဟာငယ်တဲ့ပုဂ္ဂိုလ်ဖြစ်စေကြီးတဲ့ပုဂ္ဂိုလ်ဖြစ်စေအိုတဲ့ပုဂ္ဂိုလ်ဖြစ်စေဘယ်တဲ့ဘယ်ချင်းကာလမှာအနာမကင်းပါဘူးအနာကင်းတဲ့ခင်လူမိုက်တယောက်ဖြစ်ပါလိမ့်မယ်အနာကင်းတဲ့ခင်ဘယ်ချိန်မှအဲ့ဒီဘုရားဟောလိုက်အဲ့ဒါဟောလိုက်တော့ဘုန်းကြီးတို့ဒကာဓမ္မတွေကဟောဘုရားကတော့ဒီတိုင်းဟောပြီကိုညာကဒီလိုရောက်ပါရလားလို့မေးကြည့်တော့မရောက်ဖဲနေမှာဆိုလို့ခွန်ကြီးကချက်ပေးရမရောက်ဖဲနေမှာဆိုလို့ချက်ပေးရတဲ့အခါကျတော့ဃာရမလေးခန္ဓာကြီးကအမြဲတမ်းအနာရှိတယ်လို့ဘုရားကဟောလိုက်ဘူးခန္ဓာကြီးကအမြဲတမ်းအနာရှိတယ်လို့ဘုရားကသူခမည်းတော်ကြီးတွေမေတော်ကြီးတွေဟောလိုက်တဲ့အတွက်ဟ
ဥပ္ပါယရလို့ကိုယ်ပိုင်ရနဲ့ကိုယ်ရင်စစ်ဆေးကြတယ်ကိုယ်ပိုင်ရနဲ့ကိုယ်ရင်စစ်ဆေးတဲ့အခါကျတော့မှဩတရားဓမ္မလို့ခြုံတယ်လေဘာဖြစ်လို့ခြုံရကြုံဆိုလို့ရှိရင်ဖြင့်အေးနာကြွလာမှဆိုလို့အကျွမ်းမှအေးနာရှိခြုံတယ်ပဲဘယ်နဲ့ကြောင့်ခွာရပါရင်ခြုံတယ်ယုံတယ်လေအင်ကြီးတွေပဲဘယ်နဲ့ကြောင့်ခွာကြပါရင်ဆိုလို့ပူနာကြွလာဒီချိန်မှသူကအတွမ်းမှအနာရှိရဲ့ခြုံသားပြန်တော့လေခြုံတဲ့ပူနာကအတွမ်းကကြွတယ်ခွာသားပြန်တော့ခွာသားရဲ့အင်းလာတာအတွမ်းကရောက်ဒါပြန်သူအင်းလာပူနာအမြဲတမ်းလဲလဲနေလို့ကျွတ်ကလည်းမြက်ပတ်တီးစီပြီးကလည်းအမျိုးမျိုးပြောင်းသွားဒါတွေတော့ကြည့်တယ်မှာဩလူနာပဲကြီးပါလားဒီကနာကြီးကဘာပါလဲလူနာပဲကြီးပါလားဒီတဲ့ကနေပြီးအိမ်နာဘုံနာကတော့လုံလောက်အောင်လုပ်ပြီးဒီကလာနေညာတော့လေဒီကကြေးဌာနာကုရီသွားကျင်တဲ့အနာကျင်ငယ်ဆွန့်ကျင်တဲ့အနာအောက်ကကျင်းလာတဲ့အနာဒါတွေပထဲ့ပြီဒါတွေကလည်းသူများလို့လို့ဖြစ်တာလားသူတည်းကပောက်ပွားလာတာလားဆိုတာလဲစစ်စစ်ပါဘူးဩဒါကြောင့်လူမိုက်ချံကကျန်တဲ့ပုဂ္ဂိုလ်ဘယ်အချိန်မှအနာမကင်းတဲ့ခန္ဓာကြီးပါကလားဆိုတဲ့ဆက်ပေါ်လာဘာကြ။ကျပါ။ရှင်းကြပြီ။ရှင်းပါ။အဲ့ဒါဒီပြန်နာရီဖြဲ့နေလို့ရှင်နာရီကုံသွားမှဆိုးလို့နာရီကနာရီပြောမှသေချာနေလို့ဒကာရမတို့ခန္ဓာကြီးကဘယ်အချိန်မှဆိုးအနာအပြည့်အစုံရှိသေးလားလို့မှတ်လိုက်။ခန္ဓာကြီးကဘယ်လိုပါလဲ။ရှင်းမင်းတော့အနာအပြည့်အစုံရှိသေးတာပဲ။စားတဲ့အနာ၊ကျင်ငယ်ဆွန့်ကျင်တဲ့အနာ၊ကျင်းကြီးဆွန့်ကျင်တဲ့အနာ၊ငိုက်တဲ့အနာဟမ်ရှိပါဘူးကျန်းလာတဲ့နာတောင့်လာတဲ့အနာဘုရားဖြစ်တဲ့ဓမ္မတော့အနာဘုံဘလို့ရှိသတုံးလို့မေးလို့ရှိရင်ဖြင့်ဘယ်နဲ့ပြောကြလဲဒါကြောင့်ဘုရားသခင်ကိုရမေကြီးကဒီကံလာကြီးကရောဂတော်ခန္ဓာတော်လို့ခေါ်လိုက်ယောဂတော်ယောဂမျိုးစုံရှိတဲ့ခန္ဓာကွာခန္ဓာတော်အင်္ဂမာကြီးနဲ့တူတဲ့ခန္ဓာကွာမဟုတ်ဘူးလားဒါကြောင့်ဘုရားကယောဂီကိုရှိကပ္ပိအိမံကာယံပရိရံတော်ဒါကကြီးဤခန္ဓာကိုယ်ကြီးကဆောင်းနေရတာဖြင့်လူမိုက်ချမ်းကကြံတဲ့ပုဂ္ဂိုလ်မှာဖြင့်ဘယ်ချိန်မှအနာမကင်းမှုဆိုတာသိပါလိမ့်မယ်။လူမိုက်ချမ်းကတဲ့နော်။ကြံတဲ့ပုဂ္ဂိုလ်မှာဘယ်ချိန်မှအနာမကင်းမှုလူမိုက်ဆိုတာကတော့ဘာမှမသိလို့ဖြစ်ရတာဘူး။ပေါ်ကြ။ပေါ်ပါဘူး။အဲ့တော့ဗျာတဲ့တပည့်တော်ဒီခန္ဓာကြီးလည်းမလို့ခြင်းမဘူးဒီခန္ဓာကြီးလည်းမရခြင်းတော့ဘူးအနာမလည်းသိပါပြီအနာအပြည့်ဆုံးရှိနေတယ်ဆိုတော့လည်းသိတော့ဒီဘဝကဟောဘဝပြောင်းတယ်ဒီအနာပြန်ရမှာလည်းတပည့်တော်ရေးမိပါတယ်အဲ့ဒီတော့တပည့်တော်ကျင့်ရမယ်တရားလေးပါဒီအနာသတ်သိမ့်တဲ့တရားဒီအနာဒုက္ခသစ္စာကြီးမှလွတ်ကင်းတဲ့တရားကိုတပည့်တော်ဟောပါဆိုလို့ရှိရင်ဖြင့်တဲ့ဘုရားရှင်ကိုရမေကြီးကတလုံးနဲ့ဟောလိုက်ဒကာကြီးတဲ့ခန္ဓာကိုယ်ကြီးကဒီကခန္ဓာ၅ပါးပေါ့ဗျာအခုတရားနာနေတဲ့ဒကာဓမ္မတွေခန္ဓာ၅ပါးနော်ခန္ဓာကိုယ်အပြင်အမြဲတမ်းနာရှိမှာပဲဒဂါရကမတွေဒဂါကြီးစိတ်ငကုလမာတန်ငကုလပိတာတွေစိတ်ကမနာရင်နိဗ္ဗာန်ရောက်ပါလိမ့်မယ်ခန္ဓာကိုယ်ကနာမှာပဲဘောနဲ့ကစိတ်ကမနာရင်နိဗ္ဗာန်ရောက်ပါလိမ့်မယ်အမှန်တန်လွယ်နေပြီခန္ဓာကိုယ်ကတော့အနာပဲအင်းခန္ဓာကိုယ်ကတော့အနာကြီးပဲတဲ့အာတုရကာယောဤမေတ္တောစိတ်ကအနာတုရမိတ်တိအတုရကာယကျင်နာတော့ကိုရှိတော့သတော်တန်တသဖြစ်စဉ်မင်းငါဤစိတ်တန်စိတ်ဒီအနာတုရံစိတ်ကမကျင်နာသည်ဟောဟိဖြစ်လိုက်တော့အေဝံတေဂဗတိတက္ကိတာပံဤတိုင်းကျင်သားမှာဆိုတော့ကိုသာနာဤစိတ်မနာစေနဲ့ဘယ်လိုပါလဲသဘောကျဒါသူခမည်းတော်ကြီးကိုတူတူဟောလိုက်နိဗ္ဗာန်ရောက်တရားတူတူဟောလိုက်ဘာအောင်သဘောကြကိုသာနာ၏ကိုသာနာ၏စိတ်မနာခြင်းနဲ့ဆိုတော့တရားဓမ္မတွေနားလည်ပေါ့ပါဠိဆိုတော့ရှုပ်နေတယ်နော်ကဲကိုကတော့ပြင်အများရနာရှိနေတယ်ဟိုကနာတိကနာဟိုကအောင့်တရားအောင်ဟိုကခြားတိကခြားဟိုကအိုက်တိကပူမလာဘူးအဲ့ဒီသူဖြစ်တဲ့နောက်ကိုကိုယ်စိတ်ကဒုက္ခတွေဒေါမနတာတွေသောကတွေပြိဒေဝတွေမလိုက်ရှင်နေသဘောကြဒါပြင်ကိုသာနာ၏ရမှတ်တာပါကိုယ်သာနာရဲ့စိတ်မနာခြင်းနဲ့ဆိုတဲ့တရားဘုန်းကြီးတရားဓမ္မတွေနားမလည်မရှိအောင်ပဲနိဗ္ဗာန်ရောက်တရားကိုပြောပါလိမ့်မယ်ကိုယ်သာနာ၏ဒါလို့ဆိုရင်အိမ်ပြန်ပါပါလားအိမ်ပြန်ပါပါလေတဲ့ကိုယ်သာနာ၏ရှင်းမလို့
သူအောင်ပါလားကိုးကနာရဲ့စိတ်မနာခြင်းနဲ့ဆိုတော့ကိုးကတော့အနာကြီးပဲတဲ့ဘယ်ကိန်းဆိုနားနေတာပဲမှန်ပါဗျာစိတ်ကမနာရင်နိဗ္ဗာန်ရောက်ပါမှန်ပါဗျာစိတ်ကမနာရင်နိဗ္ဗာန်ရောက်ပါဗျာဩော်ဒါဖြင့်ဓမ္မတို့ကိုးကနာရဲ့စိတ်မနာခြင်းနဲ့ဆိုတဲ့တရားဟာနကုလပိတာနဲ့နကုလမာတာဟောတဲ့တရားပဲမှန်ပါဗျာခန္ဓာဝါကတန်ရုပ်ပါဠိတော်လို့မှတ်ကြပါနော်မှန်ပါဗျာအဲ့တော့ဒီတရားဟောပြီးဘုရားကအကျင့်မောင်းဘုရားအကျင့်မောင်းတော့တရားကြီးကတော့နကုလပိတာနဲ့နကုလမာတာတို့ကတော့ဒုသားကြီးကတရားတူတူလေးဟောပြီးသားတာဆိုပြီးသူသားဟောတဲ့တရားကိုသူတို့စိတ်ထဲမှာမျက်နာတွေရောအားလုံးရှင်ပြပြီးနေတာရှင်ပြပြီးဘုရားရှင်ဂရမေကြီးကတော့ဖြင့်အကျဲတော့မပြောတော့ဘဲနဲ့ကြွကြွသွားတဲ့ခါကျလို့ရှင်ဖြင့်တဲ့တခါကြီးကဒီနေ့တော့စိတ်ကလည်းရှင်သားတော်ရင်းနေတဲ့တွေ့တရားတော်ကလည်းအမြဲရဒါတွေခံစားရတဲ့တွေ့တခါတော့သူစိတ်ထင်ဝမ်းမြောက်ပြီးအနည်းငယ်မှရှင်သာရိပုတ္တရာလည်းပါလာတယ်နဲ့တခါကျော်ရဲ့လို့ဥလာဘူးလို့ရှင်သာရိပုတ္တရာရှိနကုလပိတာကသွားမှန်ပါဗျာသွားလိုက်တော့ရှင်သာရိပုတ္တရာဖြင်းနှုတ်ဆက်တယ်တခါကြီးမျက်နှာတွေပါလေတဲရှင်ပါလားသားတော်ကြီးကဗာရီမြားချင်းမြောက်လိုက်တုံးမှန်ပါချင်းမြောက်လိုက်တဲ့ချိန်နေပဲကျွတ်တဲ့ဒီပိုင်းဥစ္စာများမနာရဘူးလားဗျာရှင်သာရိပုတ္တရာကသူဟောခြင်းလို့စတာဟောခြင်းလို့စတာပါတဲ့ဟာတပည့်တော်ဘယ်နဲ့နာမကြည်လင်လိုက်ရှိရမယ်ဗျာသာရကြီးကဒီနေ့အမြိတ်သေးတွေတိုက်ရွေးသွားတဲ့အတွက်တပည့်တော်မှအမှန်တန်ရှင်ပြနေတာပဲအဲ့ဒါလေးဗျာကျုပ်တစိတ်ပြောစမ်းပါရှင်သာရိပုတ္တရာကအရှင်ဗျာတဲ့တပည့်တော်ကအရွယ်လေးကြည့်ပြီဗျာတရားလည်းတူတူမောတူတူဟောမှဓမ္မဗျာမထိုင်နိုင်မထားနိုင်မကွနိုင်ဖြစ်နေတဲ့ဒါကြောင့်ဒီတရားတို့ရောဟောပါဆိုတော့တရားမဟုတ်ရင်သူကရှင်မရတဲ့ဩဘီဆိုတော့ဆရာကြီးကလည်းဆိုလို့ရှိရင်ဖြင်းတဲ့တရားမဟုတ်ဘူးဒီကိုယ်လုံးကအနာရှိတာတကားကြီးဒီနာလူမိုက်ဆန်ကကြံတဲ့ပုဂ္ဂိုလ်မှာအနာရှိမှမသိဘူးလူလိမ္မာဟူခြင်းကဘယ်အချိန်မှအနာမကင်းဘူးလို့ရှင်ဥစွာစကားပြောလိုက်ပါတယ်ခင်ဗျာရှင်ဥစွာစကားပြောပြီးဒီနောက်မှာတတိတော်ကျင့်မှုတရားကတော့တကားကြီးကိုယ်သာနာရေးစိတ်မနာခြင်းနဲ့လို့ခေါ်လိုက်ပါတယ်ဟာတဲ့ကောင်းတဲ့တရားပါလားတရားကြီးဟာအမှန်နေရာကြောက်တဲ့တရားပါလားကိုယ်သာနာရဲ့စိတ်မနာခြင်းနဲ့ဆိုတဲ့တရားအမှန်ဘုဒ္ဓံတဲ့တရားနို့တရားကြီးဒီကိုယ်သာနာရဲ့စိတ်မနာခြင်းနဲ့ဆိုတဲ့ဥစ္စာဖះအတိပ္ပယ်ကသိရလားဖះကပြန်မလျှောက်ဘူးလားဒါပဲလို့ကြင့်ကြံရမှာတော့လို့ဆိုတာခင်ဗျာပြန်မလျှောက်ဘူးလားတပည့်တော်မလျှောက်ဘူးပြဝမ်းမြောက်နေတယ်နဲ့ပဲကိုရှင်ပြဟောလို့ရှိရင်ကတပည့်တော်ဝေးကြီးကရှင်ပြစီလာခဲ့တယ်ရှင်ပြစီကြရင်တော့ဒါရီကျဲတွင်းနားရည်မယ်ဆိုတာတပည့်တော်ရည်ရွယ်ချက်ရှိတယ်။ဒါကြောင့်ဖရာတော့ဘာမှမလျှောက်ခဲ့ဘူး။ဖရာဟောတာတော့ဖြင့်ဒါပဲကိုသာနာ၏စိတ်မနာစီနဲ့လို့ဟောလိုက်တာပဲ။ရှင်းကြ။ရှင်းပါဗျာ။ဒါရတုံးဖရာ။ပေါ်ပြီနော်။ကိုသာနာ၏စိတ်မနာစီနဲ့လို့ဟောလိုက်တဲ့တရားဥပအောင်တို့အလွန်ဟုတ်တယ်နော်။ဘာသာပါဗျာ။ဒါရင်ဒါဖြင့်ဒကာဓမ္မတွေလေအဘုဒ္ဓံတာကိုရှင်သာရိပုတ္တရာဟောတဲ့အတိုင်းဘုန်းကြီးကချက်ပြီးဒီကာလရှင်သာရိပုတ္တရာဟောတဲ့အတိုင်းကိုဟောပါတာနော်။ဘာသာပါဗျာ။ဒကာကြီးတဲ့ပုထုရှင်အရိယာမျိုးလုံးမရှိတဲ့ပုဂ္ဂိုလ်များမှာဒီခန္ဓာ၅ပါးကိုငါ့ကိုငါ့ဟာငါ့ဥစ္စာချင်းနေပါလေ။ဘာသာပါဗျာ။ခန္ဓာ၅ပါးကိုဘုရားနာနေတဲ့ခန္ဓာ၅ပါးကိုဆိုပါတယ်။ဒါပဲလို့များခြင်းနေတယ်။အဲငါကငါငါဥစ္စာခြင်းပြီးဒီကရနေပါတယ်တဲ့။အဲတော့ငါကငါငါဥစ္စာခြင်းပြီးဒီကရနေတော့ဒီခန္ဓာ၅ပါးကခမားတို့ကခြင်းနေတယ်တဲ့။ခန္ဓာ၅ပါးငါကငါငါဥစ္စာမဟုတ်ကြောင်း तू ကပြောလိမ့်မယ်။ဖြတ်ဆိုရုပ်တရားကအဲတကားကျွဲသေချာစဉ်းစားကြည့်မှန်လေးသွားကြည့်လိုက်တဲ့အခါကျလို့ရှိရင်ငါကငါငါအချင်းနေတဲ့ပုဂ္ဂိုလ်မျက်စိလေးနှီးလိုက်ငါဖြတ်ပြီမှန်ပါဗျာမျက်စိလေးနှီးလိုက်ငါဖြတ်ပြီဟောငါကရုပ်ရုပ်တရားငါချင်းနေတာမှန်ပါဗျာရုပ်တရားငါချင်းနေတော့ငါဖြတ်ပြီဒီနေ့လုံးကဒီလိုများတင်းဒလာတွေသွားမှုပြီးကြလာလာလို့ရှိရင်ဒီရောင်းဝင်တဲ့ဒီသားသမီးနဲ့ဘယ်လိုရွက်ဆောင်နိုင်မှာလဲကြက်ကြည့်တော့တွေ့တော့မှာပဲဆိုတာဒီမျိုးလုံးကြီးတဲ့ယူပက္ခဏာလေးကိုငါကိုချင်းနေတာနဲ့ဒကာဓမ္မတို့စိတ်တည်းကမချမ်းသာတယ်လေလားဟုတ်ကိုနာရန်နဲ့စိတ်ကနာကိုနာရန်နဲ့ပေါ်ကြပါဘုရားဟောလိုက်ရအင်း
ားတွေကနေလုံးတက်မကြည့်တဲ့ပုဂ္ဂိုလ်များနောက်တော်တွေကနေလုံးတက်ပေးမှာပေါ့နော်တို့တော့ခမားတို့ဖြစ်စဉ်ကကိုနာရင်ခမားတို့ကစိတ်နာတယ်ကိုနာရင်စိတ်နာတယ်ဩတက်ခက်ပါလားဖះကလည်းဘယ်လိုဟောပါလဲခမားတို့ကကိုနာရင်စိတ်နာတာပဲပုဂ္ဂိုလ်ကြီးမရှိအောင်နာတယ်အမလေးကြောက်ရဲကြီးပါလားဘယ်လောက်များဆိုးရနေတယ်ဆိုတာပေါ်ပါလားဖះကတော့ပါလေဗျာခင်ဗျားတို့ကကိုရှိမသိရင်ကိုအထိမရှိအောင်နာတယ်မှန်ပါဗျာဒကာအောင်တို့ကသာဆုနေမှန်ပါဗျာဘုရားတရားတော်ဆိုရင်ကံလာလို့ရမှာပဲကွာမှန်ပါဗျာဒကာကျော်ကဘာလို့လို့ရှိမှန်ပါဗျာအမလေးခင်ဗျားသားများကံလာလို့ပါဘုရားတော်ကံလာမလို့ပါနဲ့မှန်ပါဗျာသဘောကျမှန်ပါဗျာသားများကံလာလို့တာကဘာမှရေးမကြည့်ဘူးမှန်ပါဗျာမင်းတို့ဆင်းဆင်းမဆင်းငါဆင်းမယ်ဆိုပြီးတာမှန်ပါဗျာဟုတ်ကဲ့လားအခုကတော့ဘုရားကိုသာနာရေးစိတ်မနာရင်းနဲ့ဆိုတော့ကိုလဲနာလေးခေလေးနဲ့တပါဆိုင်လုံးမှန်ပါဘူးဆိုတော့ဘုရုကံလာတော့ဘုရားပါဘုရားအမလေးတခါကျတော့ခင်ဗျားလွန်လွန်လိုက်ပြီလားမှန်ပါဘူးတခါသစ်တို့ပေါ့လွန်ခဲ့ပါဘူးလွန်လွန်တယ်တဲ့ဒီလိုတရားဒုတိယမြတ်ကြီးမနာရမကြုံရနှလုံးမသွင်းရသေးတော့လေဖြစ်ချင်လို့ဖြစ်နေတယ်ဆိုတော့ပေါ်လာမပေါ်လာဘူးလားအေးဒါကြောင့်ခင်ဗျားတို့ကိုယ့်မျက်လုံးလေးကိုဥရိယာဒီမှားလို့အစားလေးမှားလို့မျက်လုံးကြီးလာတဲ့အခါကျလို့ရှိရင်မျက်လုံးကကိုပဲမှန်ပါဗျာတပည့်ကြမျက်လုံးကကိုထင်းနေတာဟုတ်ဗျာမှန်ပါဗျာအဲမျက်လုံးလေးကနေလာတယ်နေပုံကလည်းရဲလာတယ်ရဲလာတာနေပြီးအင်းတိမ်ပြူလေးတွေပါလေညသန်းလာတဲ့အခါကျတော့ကိုနာတာနဲ့စိတ်သေးကပဲနေမှန်ပါဗျာခက်ပြီးခက်ပြီးခက်ပြီးကျုပ်ပြင်ခဲရည်များသေးရည်ဖြစ်တာပဲမှန်ပါဗျာဒီတော့ဒီနေဒီအိမ်ဒီအင်းကြီးနဲ့ဘယ်လိုလုပ်ပြီးတကလားဒီမျိုးလုံးတစ်ခုသာချွေးရင်းသွားမယ်ဆိုကျုပ်တော့ဖြင့်သေတိုက်ရှင်တာပဲကြာမသွားပါဘူးမသွားဘူးလားကိုနာရာနဲ့သိပါဘူးဟုတ်ခဲ့လိုက်တယ်တကယ်တော့မှလေဖရာကင်ကိုရမဲကြီးရတယ်ကိုသာနာရေးသိပါဘူးခင်ဗျားတို့လည်းကိုနာရင်သိပါဘူးတကယ်ကံလာလုပ်နေကြတာနော်တကယ်တော့မှလေခင်ဗျားတို့ဘုရုကံလာလုပ်ပါလေသိပါဘူးတော်သေးတယ်တော်သေးတယ်ဒီလိုကြီးတယ်လို့မရှိလို့တော်ဆိုးမနေဘူးလားအတော်ဆိုးနေပြီဆိုတာပေါ်ကြအဲဒါဖြင့်ဘုရားခင်ကိုရမေကြီးကကိုသာနာရေးစိတ်နာကြီးနဲ့ခင်ဗျားတို့ကကိုနာရင်စိတ်နာတယ်ဟောဒီမှာခန္ဓာဒါခန္ဓာ၅ပါးဒါမျိုးလုံးနေဆိုတာယူဘက်ခန္ဓာပြောလိုက်ပါလေခန္ဓာထဲမှာဝေဒနာတွေကမြဲရှိတယ်တခါတည်းဝမ်းသာတဲ့ဝေဒနာသုံးလားသာဝေဒနာမရှိဘူးတခါတည်းစိတ်ဆိုးတဲ့ဒေါမနသာဝေဒနာမရှိဘူးအဲဒီဝေဒနာလေးတွေလည်းခန္ဓာကိုယ်ထဲမှာတခါတည်းကြတော့ချမ်းသာတာလေးပျောက်ပြီးနာရာလေးရောက်ပါပါနာရဝေနာလေးကိုယ်ထဲမှာပေါ်လာပါပါဒီနာတွေကားလို့ဆိုလို့ရှိရင်ဒီနာနဲ့ဒီစိတ်ညာရံဖြစ်တော့ပါပါမအားရအနာပေါက်ပါပါမအားရအနာပေါက်တယ်လို့စိတ်ဆိုးလားပါပါအင်းဝေနာခန္ဓာဝင်တော့ငါချင်းနေလို့ပါပါဝေဒနာငါချင်းနေလို့မအားရအနာပေါက်လို့ကျုပ်တော့ပြေးပြစ်နေတာပဲပါပါအစရှိနေတယ်စိတ်ပန်းတာပါပါဝေဒနာရိယောဝေဒနာခန္ဓာရိယောကိုနာရံနဲ့ပဲဒီကဘာဖြစ်ပြန်ဩခက်လိုက်တာခက်လိုက်တာဒကာရမကြီးဘုရားကကိုသာနာရိဒီတစ်ခုလုံးကကိုပဲကိုသာနာရိခင်ဗျားတို့ကကိုနာရင်ဒီလက်ခက်နေဩသံဃာထဲမှာတို့ဒီကားလို့ဆိုရင်ဘယ်နဲ့ကြောင့်ဥဝိနာဘိဒီဝိဒီနဲ့ဖော်လုပ်ပြီးဒီကားလားနေရပါလိမ့်မလို့ဆိုတော့ဒီတရားမျိုးကိုနှလုံးကမသွင်းဘူးမတမ်းမိတော့ကိုးနာလို့စိတ်နာတော့စိတ်နာတယ်ဆိုတော့ဒေါသဒေါသလာရင်ဒုက္ခပရိဒီဝဒုက္ခဒေါမနသာမလာဘူးအဝိဇ္ဇာဆိုတော့မသိမှုပါဘုရားအဝိဇ္ဇာသိစရာသင်္ခါရဆိုပြီးသံဃာဆက်သွားတာပါသင်္ခါရသိစရာဝိညာဏဆိုတော့ပြိတ္တိမနေသေးဘူးလားဟောကိုးနာလို့စိတ်နာရင်နောက်ဘဝပြိတ္တိရကိုးနာရင်စိတ်နာရင်ဒီဘဝဆင်းရဲမှုလည်းကျင်ပါသေးတယ်နောက်ဘဝပြိတ္တိဒုက္ခသစ္စာရည်ရလိုက်သေးတယ်ဆိုတော့ကောင်းသေးတယ်တိုင်းတိုင်းဝိညာဉ်ခန္ဓာကိုကိုတင်းနေပြန်တာနဲ့မာယာအနာပေါက်ရမလားဆိုပြီးကိုယ်ကုန်နဲ့ကိုမျိုးစိတ်ဆိုးနေလိုက်တဲ့ဖြစ်ချင်းမှန်ပါပါဘူး။ရှင်းနေတာပဲ။သဘောပါကြ။ဟောတင်းရခန္ဓာကိုလည်းခင်ဗျားတို့ကိုတင်းနေတယ်။မှန်ပါပါဘူး။ကိုကမှတ်ထားတာဝိရဒါလေးဒီစေဒီစေနဲ့ဆိုပြီးလုံးလိုက်နောက်စကားပြောမှားတာနဲ့ပဲအယောင်မဝယ်မှဖြစ်သွားတဲ့ခါကျတော့ဒီကိုကိုယ်အမှတ်ကနဲ့ကိုယ်စိတ်ဆိုးနေတာများပါရဲ့မပါဘူးလားကိုယ်အမှတ်နဲ့ပါလားအမလေးကိုယ်အမှတ်နဲ့ကိုယ်စိတ်ဆိုးနေတာသင်ညခန္ဓာနောက်ကနေပြီးသင်ညခန္ဓာကိုယ်သာနာလို့စိတ်နာနေတာသင်ညခန္ဓာလည်းခန္ဓာကိုယ်ပဲမဟုတ်လားသင်ညခန္ဓာခန္ဓာကိုယ်ဘူးပြအဲကိုယ်နာလားနဲ့ခင်ဗျားတို့ဘယ်နဲ့ဖြစ်
ခတ်ပေခဲ့ပေခင်ဗျားတို့ကအနာလွတ်တာကိုမရှိဘူးမရှိပါဘူးဗျာဘုရားကဘယ်နဲ့ဟောပါလဲခင်ဗျားတို့ကဘယ်နဲ့တော့ကိုနာရင်စိတ်နာတယ်တခါကျွဲဘုရုကံလာလို့တော့တော်ပါသေးတယ်သူတည်းကြီးတယ်သူမရှိလို့ဆိုသူတည်းခုံကြီးတယ်သူကရှိသေးရဲ့အဲ့ဒါခင်ဗျားတို့ကအိမ်မနေပြီကလားဘုရားကြီးညိုပါ့ဘုရားကြီးညိုပါ့သံဃာကြီးညိုပါ့နဲ့ညီမလေးရှိကထားလို့ဆွမ်းတော်ပွဲလေးတွေနဲ့လေးစားပါရဗျကြီးညိုပါရဗျကိုးစားပါရဗျအားထားပါရဗျလုတ်ပြန်တော့ကြကြကိုနာစိတ်ညာနဲ့လာတယ်နော်ဘုရားပြောတဲ့စကားနားထောင်သေးရဲ့မှန်ပါဗျာအင်းခင်ဗျားတို့ကအင်းချော့ကြည့်တယ်ချော့ကြည့်တယ်ဖြစ်မဆိုးပါဘူးလားဘုရားကိုသာနာရေးလူတင်ရခန္ဓာခန္ဓာကိုယ်ကြီးခန္ဓာကိုယ်ကြီးနာရံနဲ့ဒီကျုပ်ဒီကလေးကြောင့်ကိုဒီလိုဆုံးမတာများတာကြီးကျုပ်ကကျုပ်စိတ်ဆိုးနေတယ်မလာဘူးလားအဲပညာနဲ့ရံဖြစ်ကိုယ်ပညာနဲ့ကိုယ်စိတ်နဲ့ရံဖြစ်ဒါကြောင့်ကိုနာစိတ်နာဖြစ်ပညာကိုဟူရပညာခန္ဓာဆိုထားတာနော်တခါတခါလာစေနာနဲ့လေတဲ့ခင်ဗျားတို့တခါကြလေကြလေတခါကြလေမဟုတ်ပါဘူးအများကြီးပဲရံဖြစ်လို့ရှိပါတယ်မှန်ပါပါစေနာရှိလို့ပြလိုက်ကြလေဘုလိုကအကုန်ဆွဲလွဲသွားလို့ရှင်ဒီစေနာကြောင့်ပြုတ်ခဲနေတာပဲမှန်ပါပါမလာဘူးလားဒါပြန်သင်္ခါရခန္ဓာနဲ့လေသင်္ခါရခန္ဓာဆိုတဲ့ကိုနာရာနဲ့ခင်ဗျားတို့ကဘယ်နဲ့ဖြစ်မှန်ပါပါတခါကြလေကြတော့ကျုပ်စိတ်ကျုပ်မနိုင်ဘူးပြကျုပ်စိတ်နဲ့ကျုပ်ခဲနေတာမှန်ပါပါအာဝိညာဏခန္ဓာနဲ့သူနဲ့ကိုဝိညာဏခန္ဓာကြီးတော့ကိုနဲ့ဒီကကိုနာရဏစိတ်နာနေရမှာကျုပ်စိတ်နဲ့ကျုပ်ကိုခက်ကြည့်ပါဗျာမှန်ပါပါမလားဘူးလားဒါကြောင့်ကိုနာရဏနဲ့ဘာဖြစ်မှန်ပါပါအဲအရိယာမျိုးလုံးတက်ပင်ဒီနာတွေကိုနာရဏမှန်ပါပါတပည့်ကြအရိယာမျိုးလုံးကတက်ပင်မဲ့ဆရာကောင်းမကောင်းမတွေ့တော့ပါဘူးဆိုလို့ရှိရင်လေခင်ဗျားတို့ကဒါတက္ကာအတ္တိဆွဲလို့ဟုတ်လားဒါငါကငါအထင်းနေတဲ့တွေ့တဲ့ဒါနဲ့နောက်ကနေပြီးစိတ်ဆိုးနေပါဘုရားကိုနာစိတ်ငါဖြစ်နေကြပါဘုရားသဘောပါကြဘယ်လိုများဖြစ်နေကိုနာစိတ်ဖြစ်နေပါခန္ဓာ၅ပါးကရံဖြစ်နေလားဘုရားဘာနဲ့ရံဖြစ်နေဘုရားဩသားနဲ့သမီးတွေရံဖြစ်ကြဘုန်းကြီးရဲ့ရှင်းတတ်ပါလေဘုရားကိုခန္ဓာ၅ပါးနဲ့ကိုနဲ့ရံဖြစ်နေတာတော့ဆိုးလွန်းတယ်ဘုရားမဆိုးလွန်းဘူးလားဘုရားအဲမရံပြမဲ့ဖြစ်လေမကြွေးလည်းမကြွေးနဲ့မမွေးလည်းမမွေးနဲ့တော့မစင်လည်းမစင်နဲ့တော့ဒီလိုစင်တဲ့ဘုန်းကြီးကကြိုက်ဘူးအခုကြွေးရင်မွေးရင်လည်းရံဖြစ်အမလေးလောထားပြီလားတရားတော်ကလည်းကြွေးရင်မွေးရင်လည်းဘာဖြစ်လဲဩခင်ဗျားတို့ဆရာကလည်းတော်တော်ခက်ပါလားအဲ့ဒါဘယ်ရလာတော့လို့မေးတော့ရံဖြစ်တဲ့သဘောဟာတရားတော်ကခရီးခဏ၅ပါးကိုငါချင်းနေလို့သက်္ကာရရှိတဲ့ငါချင်းနေလို့ယူပံအတ္တတော်သမ္မုပ္ပတ္တိဝေဒနာအတ္တတော်သမ္မုပ္ပတ္တိပါဠိတော်ယူပံရုပ်ကိုအတ္တတော်ငါဟု၍သမ္မုပ္ပတ္တိရှုနေဝါချင်းနေဝေဒနာဝေဒနာကိုအတ္တတော်ငါဟု၍သမ္မုပ္ပတ္တိရှုဝါချင်းတခုံးကိုဝိညာဏအတ္တတော်သမ္မုပ္ပတ္တိဒါဒီငါချင်းနေလို့ငါချင်းနေလို့ဒီမှာခင်ဗျားတို့နာခဲ့ရလေခြင်းဆိုတဲ့ကိုယ်နာစိတ်နာတွေနောက်ကလိုက်လိုက်လားနာမခင်လိုက်เสียလို့ဒီအဲ့တော့ဘုန်းကြီးကရှင်းရှင်းပဲပြောပါမှာဒါကနာမခန္ဓာ၄ပါးဒီဘက်ကယိဘက်ခန္ဓာ၃ပါးခြံနှောင်းက၅ပါးပေါင်းလိုက်တော့ယုံနိုင်ရှိတော့ဒီကြတော့ဓမ္မတွေကဲခတ်တယ်ဩဒါခမည်းတော်ကခမည်းတော်ကတော့ထင်ကြတာပဲရှင်းမင်းထင်ကြတော့လေအခုတက္ကရာကြီးခွာပေးတော့မယ်ခမည်းတော်ကမဟုတ်ကြောင်းကိုခမည်းတော်သိအောင်ပြောပေးတဲ့အခါကြတော့မှာယုတ်တရားဟာဒကာဓမ္မတွေသိပြီလားတဲ့ဟောဒီဘက်က၄ပါးဆိုတဲ့ကံစိတ်ဥရုဟာရကြောင့်ဖြစ်တာခမည်းတော်ကိုလှုပ်ထားတာမဟုတ်ဘူးမှန်ပါဗျာယုတ်တရားကဘယ်လိုလှုပ်ထားတာမှန်ပါဗျာကံစိတ်ဥရုဟာရလှုပ်ထားတာခမည်းတော်ပိုင်တာလားကံစိတ်ဥရုဟာရကပိုင်တာလားမှန်ပါဗျာအဲ့ဒါခမည်းတော်ကအကျဉ်းဆွဲပြီးတာငါပဲမှန်ပါဗျာဓမ္မဥစ္စာပဲလို့အကျဉ်းဆွဲပြီးဒီကလာနေတဲ့တွေ့သူတို့ကမျက်လုံးလေးနေကြလို့ဖောက်ပြန်လာရင်ထဲရလေရင်းဆိုတဲ့စိတ်ဟာကိုနာစိတ်နာဖြစ်လာမှန်ပါဘူးငါကဩသူများလှုပ်ထားတာကိုယ်ကိုင်မဟုတ်ဘူးလို့သိနေလို့ရှိရင်ဒီစိတ်နာတွေလိုက်ပါမှန်ပါဘူးသဘောပါမှန်ပါဘူးရှင်းရရှင်းပါအောင်ပြီဒါရင်ခွန်ကြီးတို့ဓမ္မတွေမှာဒီမူလအကြောင်းလှုပ်ထားတဲ့ပိုင်ရှင်းလက်တယ်ကိုခင်ဗျားတို့မသိဘူးမှန်ပါဘူးရားကနေပြီးငါ့ပြည့်စီအရန်ဆွဲတာနဲ့စိတ်နာဖြစ်ရမှန်ပါဘူးသဘောကျရားကနေပြီးတော့ငါ့ပြည့်စီ
အယံကျွဲလို့ဒီစိတ်နာလာဒီကဏ္ဍကဒီဥပက္ခဏာကံစိတ်တို့အရာဖြစ်ဟောဒီနာမခန္ဓာ၄ပါးကလည်းဒီဘက်ကအာယုံဒီဘက်ကဒွါရအာယုံဒွါရနှစ်ခုလိုက်ထားတယ်သဘောပါနာမခန္ဓာ၄ပါးဘယ်လိုလုပ်တာလဲဒါနဲ့အာယုံဒွါရကသာပိုင်တယ်ခင်ဗျားတို့ကြားရနေပြီးမပိုင်နဲ့ရှင်းမလားဒါဖြင့်ရုပ်အကြောင်းဘယ်နှကြောင်းရှိတော့နာမနှကြောင်းနာမနှကြောင်းလောက်ထားတယ်ရုပ်မှာ၄ကြောင်းလောက်ထားတော့ဩပိုင်ရင်ပိုင်လို့ပိုင်တယ်ဆိုလို့ရှိရင်လေရုပ်မှာဒီ၄ကြောင်းကပိုင်ရအောင်သဘောကျနာမတော့ဖြင့်ခေါင်းကပြောခဲ့တယ်နှကြောင်းကပိုင်ရမယ်ခင်ဗျားတို့ကဒါငါပဲငါပဲလို့အလကားနဲ့ခင်ဗျားတို့စိတ်ကဒီဥစ္စာတွေခန္ဓာ၅ပါးကိုနောက်ကောင်ကလုံနေတဲ့အတွက်မပိုင်တာလုံနေတဲ့အတွက်ခင်ဗျားတို့ကမပိုင်တာကဖောက်ပြန်ပြစ်ရှိသွားတဲ့ခါကျငါကိုယ်ယွန်းနေပြီလာတတ်မလာဘူးလားငါကိုယ်ယွန်းနေပြီလို့လာတော့ပိုင်တာကြောင့်ကိုယ်ယွန်းနေပြီပိုင်နေခြင်းလို့ကိုယ်ယွန်းနေလိုက်မပိုင်နေခြင်းလို့ရှိမပိုင်နေခြင်းကိုယ်ယွန်းနေလိုက်ပါမလိုက်ပါဘူးဟိုနောက်ခွေးတော်တည်နေတဲ့လမ်းမှာကိုယ်ယွန်းနေပြီလို့ဘယ်သူမှမငြင်းဘူးပိုင်နေပိုင်နေခြင်းခြင်းသေးရဲ့အဲပိုင်နေမတင်တဲ့အခါကျတော့ကိုယ်ကျွမ်းနေပြီခက်ပြီလို့လာသေးရဲ့သဘောကျကောင်းပြီသူခွေးပဲသိခြင်းတဲ့ချိန်သိမှာပေါ့နေခြင်းတဲ့ချိန်နေမှာပေါ့ဟုတ်လားဒီလိုပဲတွေးကြပါပဲကိုယ်ပိုင်နေစိတ်ကလေးမရှိဘူးခိုင်းဒါပြန်နောက်နိုင်ငံကခွေးကြီးတကောင်ထောင်ငန်းနဲ့ထောင်ပေးဝယ်လိုက်အဲ့ဒီခွေးကြီးသေးတော့ခင်ဗျားတို့ပိုင်နေခြင်းနဲ့နဲ့ပဲကွာအမွေကြီးမွေပြီကြွေးကြီးကြွေးပြီကိုကျွန်းနေတာလေမှန်ပါဘူးပိုင်နေခင်းတော့သွားပြီသွားပါဘူးခေါင်းနဲ့လမ်းနေတဲ့ခွေးကြတော့သိချင်မှာသိချင်ပါဘူးပိုင်နေခင်းလိုက်ကြတယ်သိချင်ပါဘူးပိုင်နေခင်းလိုက်ကြတယ်ဒိန်လုံးရဲ့ရှင်နေရင်လည်းမျက်ခွက်ဖြစ်သွားပါဘူးဒါဖြင့်ခင်ဗျားတို့အလုတ်ဟာကခွေးတကောင်ထဲမှာခွေးချင်းတူပါရဲ့သားနဲ့ကိုပိုင်နေခင်းမပိုင်နေခင်းကြောင့်စိတ်နာတာတွေပေါ်ပေါ်နေပိုင်နေခင်းစိတ်နာပေါ်တာပါမပိုင်ဘူးထင်ဒါဖြင့်ဒကာဓမ္မတို့မပိုင်နာထင်ရှားပါလေရုပ်မှာရုပ်မှာဘယ်နှကြောင်းကြောင့်ဖြစ်လဲဒါဖြင့်ဒီလေးကြောင်းကလားပိုင်နာမှာဘယ်နှကြောင်းရှိဘယ်ဒီနှကြောင်းကလားပိုင်ရှင်းမလားခင်ဗျားတို့ကဘာမှမဆိုင်ဘူးခင်ဗျားတို့ကဘာမှစိတ်နာကြမရှိဘူးသဘောကျဒါဖြင့်ခင်ဗျားတို့ခန္ဓာကိုယ်ဘာခန္ဓာဘယ်နှပါးရှိပေါင်းလိုက်တော့ရုပ်နာငါးပါးစုလိုက်တော့ယုံနာမဲ့ရှိတယ်ဆိုတာသဘောကျယုံနာကိုတခါစုလိုက်ပါဦးဆိုတော့ယုံနာစုလိုက်တဲ့အခါကျတော့သဗ္ဗေသင်္ခါရအနိစ္စဆိုတဲ့အခုအနိစ္စတွေရှိငါးပါးတုံးကအနိစ္စပေါ်ဖြစ်ခန္ဓာငါးပါးချမ်းလိုက်တော့ဘယ်နဲ့ဖြစ်ခန္ဓာငါးပါးချမ်းလိုက်တော့ယုံနာဖြစ်သဘောကျယုံနာဖြစ်တော့ဒီအကြောင်းလေးသိလိုက်နောက်ကျတော့ကိုယ်ပိုင်ညာနဲ့အရိယာမျိုးလုံးတက်ပြီးဘုန်းကြီးပေးတဲ့အခါကျတော့ဒီဥစ္စာတွေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဆိုတဲ့အနိစ္စတွေမြင်တဲ့အခါကျတော့ဩကိုယ့်ဟာမဟုတ်ကြောင်းကောင်းကောင်းသိပါလေမသိဘူးအဲ့တော့ကိုယ့်ဟာမဟုတ်ကြောင်းကောင်းကောင်းသိတဲ့မျိုးလုံးတက်ပေးလိုက်ရင်စိတ်မနာတော့သဘောကျကိုယ့်ဟာဖြစ်ကြောင်းကောင်းကောင်းသိတဲ့မျိုးလုံးတက်ပေးလိုက်ရင်စိတ်မနာတော့ဘူးဆိုတော့ပေါ်လာလားဒါပြန်ဒကာဓမ္မတို့ဒီမျိုးလုံးဟာသမင်ညာနဲ့မပေးထိုင်ဘူးသတ္တန်တရားလုံးကဒီမျက်လုံးမရပဲနဲ့ကိုယ့်ဟာတင်နဲ့ကိုယ့်ဟာမဟုတ်တာကိုကိုယ့်ဟာတင်နဲ့ဇုံလုံးကမျက်လုံးနဲ့လာခဲ့တာသတ္တန်တရားလုံးလာခဲ့တာကဟုတ်တယ်ကိုယ့်ဟာမဟုတ်တာကိုကိုယ့်ဟာမဟုတ်တာကိုယ့်ဟာတင်နဲ့ဇုံလုံးကနဲ့လာခဲ့တဲ့အခါယခုဆရာဘုန်းကြီးရောဖခင်ရောကုညီနဲ့ဒကာဓမ္မတွေဒီမျက်လုံးကိုဖိတ်ကုပေးရတော့မယ်မကူရဘူး။အဲဒီသေးမှအခုမခံတော့ပါဘူးရှင်။ဇုံလုံးကန်းနဲ့ပြေးပြီ။ဇုံလုံးကန်းနဲ့ပဲသွားကြပြီရော။ဘယ်လေးပါးကြောက်တယ်ဟာဇုံလုံးကန်းကြီးကြောက်ကြီးပဲ။သုံးဆယ်တဘုံမှာသင်းချိုင်းနေဟူသည်ဇုံလုံးကန်းသင်းချိုင်းသဘောကျ။သုံးဆယ်တဘုံသင်းချိုင်းနေအမျိုးမျိုးရှိပါလေ။အဲ့ဒါပရိသင်းချိုင်းရှင်။ဟိုဒါမရဏရှိတဲ့ပုဂ္ဂိုလ်ကြီးပစ္စည်းတွေကိုအမရဏမသေးရနိဗ္ဗာန်ကိုမရောက်တဲ့ပုဂ္ဂိုလ်ကြီးပစ္စည်းသင်းချိုင်းဟူသေးကသဘောပါဒါတွေသေးချာစဉ်းစားကြည့်တယ်မှာဩဒီမျက်လုံးတစ်လုံးရဖို့အတော်ရှားရမှာပါလားမရှားရပါဘူးလို့ဆရာကောင်းမကောင်းနဲ့သာပြလိုက်လို့ရှင်ခဏနဲ့ဒီမျက်လုံးရသဘောပါကြဒါဖြင့်ဒကာဓမ္မတို့ဒီမျက်လုံးမှမရလို့ငါ့ဟာထင်ပြီးကလာဇုံလုံးကမို့ဆွဲမိဆွဲရကြက်ကန်းဆွဲဆွဲနေတဲ့အတွက်ငါ့ဟာထင်နေတာငါ့ဟာမထင်တဲ့ဒီနေ့ကြတာဒီယုတ်ယုတ်ဓမ္မကလည်းယုတ်ပတိဒီကုတ်ပတိဆိုတဲ့တဲ့ဖောက်ပြန်ပြစ်မှာ
နန္ဒမတွေကလည်းသဗ္ဗေသင်္ခါရအိဋ္ဌဆိုတော့နိစ္စရောက်ပြမှာဘယ်အချိန်မှဆိုရောက်ပါလဲခဏခဏရောက်နေမယ်ဆိုတော့မသေးကြဘူးလားအဲ့ဒါလေသေးကြတော့သူတို့ကအိဋ္ဌရောက်လေခင်ဗျားတို့ကကိုချူးနေတယ်ဒါအရိယာမျက်လုံးတက်မပေးလို့ရှိရင်ဖြင့်သူတို့ကဖောက်ပြန်ခင်ဗျားတို့ကကိုချူးနေသူတို့ကဖောက်ပြန်ရင်ခင်ဗျားတို့ကကိုချူးနေဘာမျက်လုံးတော့ဘုရင့်စင်မျက်လုံးနဲ့ကြည့်နေတာကိုဘုရင့်စင်လည်းဆိုတာကလည်းတခြားမှမဟုတ်ပဲတဲ့အတန်းဆိုတာပဲကိလေသာပေါ်တယ်ပုထုဇဉ်ခေါ်တာဟုတ်သဘောကျအဲ့ဒီအန္တပုထုဇဉ်မျိုးလုံးနဲ့သာကြည့်ပြီးဒီကလာနေကြတော့မယ်ဆိုလို့ရှိရင်ကိုဖောက်ပြန်ရင်စိတ်ဖောက်ပြန်ပြီကိုကလည်းဘယ်တော့မှမဖောက်ပြန်တာလည်းမရှိပဲဟုတ်ဖောက်ပြန်မှသေးကြတယ်ဆိုတာသဘောကျဒါဖြင့်ဒကာဓမ္မတို့ဖောက်ပြန်တဲ့တရားဖောက်ပြန်တိုင်းသာခင်ဗျားတို့ကဒီကနေပြီးစိတ်နာနေကြတော့မယ်ဆိုလို့ရှိရင်စိတ်နာတာဟာသောကာပရိဒေဝဟုတ်လားဒုက္ခဒေါမနသဥပါယသအဝိဇ္ဇာသွားပြီတန်တရာဟိုဘက်ဆက်သွားပြီကိုနာတို့စိတ်နာတဲ့တည်းဒီငါရက်လိုက်ဘောတာဆွေပရိဒေဝငူကျူးလားဒုက္ခကိုဒုက္ခရောက်ဒေါမနသတဲ့စိတ်ထဲမကျင်းနိုင်ဘူးဥပါယသတဲ့တခါလက်မှန်ချပြီးတော့ပြင်းပြင်းထန်ထန်ကြီးများကျုပ်မမေးစမ်းနဲ့ဗျာဆိုတဲ့ဥပါယသကိစ္စတွေများတတ်နေတဲ့ခါမရှိဘူးလားအဲ့ဒါမသိတဲ့ပုဂ္ဂိုလ်အဖြစ်သောကြောင့်ကိစ္စအဝိဇ္ဇာပါသွားပြီဒါကြောင့်အဝိဇ္ဇာပါလို့ရှိရင်ဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဘယ်တူတူသွားကြတော့ဝိညာဏဖြစ်เสียဈာတိကရမရဏသွားပြီခင်ဗျားတို့မတတ်နိုင်တော့သဘောပါကြဒါဖြင့်ဘုန်းကြီးဒကာရမတွေနိုင်တဲ့ဒီဆရာဘုန်းကြီးကရောခင်ဗျားတို့ဖရာတော်မူတဲ့တရားတွေယူပြီးသေချာဟောနေတော့မျက်လုံးအမှန်ကိုမှတတ်မပေးလို့ရှိရင်ဖြင့်ခေါင်းကပြောခဲ့တဲ့ဇုံလုံးကသင်္ကန်းရှာပဲဖြစ်တော့မှာဘယ်လိုဖြစ်မယ်ခင်ဗျာဇုံလုံးကသင်္ကန်းရှာဆိုတာခင်ဗျားတို့ကထူးထူးဆန်းဆန်းမှတ်မယ်မျက်စုနဲ့ကိုယ်ကလည်းမရတဲ့လောကီဇုံလုံးကကြည့်ပါဘုနာကျင့်ရတယ်သူကြတယ်ဘုနာခလုတ်ရတယ်သူတရားဘုနာဇာတိရောသူကြရမှာပဲဘုနာငွေပါသူတိုက်ပြစမှာလေဇုံလုံးကကိုဗျအဲခင်ဗျားတို့ဇုံလုံးကဘဝမှာမလွတ်ရင်တော့ဖြစ်ကုန်မဖြစ်တော့သဘောကျဇုံလုံးကဘဝဆိုတော့ဒါရင်းရှင်ပါဘူးဗျဒီဘက်ဇာတိကရမရဏတွေကဇုံလုံးကပြည့်စုံဒီဘက်လာမဲ့ဇာတိကရမရဏတွေဘယ်လိုပြည့်စုံကိုယ်ကနေစိတ်ညာတဲ့ဇုံလုံးကပြည့်စုံပေါ်ကြဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီခါမှမျက်စိနဲ့ကွင်းအလဲမရတော့ဘူးဆိုရင်တရားကျွေကိုကျွနေလားမျက်စိနဲ့ကွင်းအလဲမရရင်ကိုကျွနေတာအဲ့တော့ဒီလောကကြီးမှာစီးပွားဆုံးတာကတဘောကမွဲဒီကိုနာလို့စိတ်နာတဲ့ဥစ္စာကိုမရှင်းလင်းမနဲ့ကိုနာပြီးစိတ်မနာတဲ့ညာကိုမရသေးကာလပတ်လုံးဖြင့်ဒီဘက်မှာဘဝပေါင်းများစွာကိုယ်ကျိုးနေလာတော့။ဒါကြံမရှိပဲဘူးလား။အဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေဒီမျိုးလုံးမဖွင့်လို့ရှိရင်ဖြင့်တဲ့ဒကာကျွေတော်ပါ။ဖြစ်ပါဘူးဗျာ။ရှင်းညာ။ရှင်းပါဗျာ။ဒါဖြင့်အားလုံးဒကာဓမ္မတွေကိုယ့်ဟာကိုယ်ထင်ကြည့်ပြီးဘဝမြတ်မနေလိုက်ပါနဲ့။ကိုနာလို့စိတ်မနာတဲ့မျိုးလုံးကိုရအောင်ဆရာဘုန်းကြီးပေးရတယ်နဲ့။ကိုကတော့နာမှာပဲ။ကိုကတော့ဘယ်အချိန်မှဖောက်ပြန်ပြက်စီး။ငါကဖောက်ပြန်ပြက်စီးတဲ့တရားကိုအဲနေလာလိုက်မျက်လုံးကနေလာလိုက်မနေပဲနေလိုက်အသားရည်လေးတွေကဖြူလာလိုက်ညိုးလာလိုက်မလာပဲဘူးလားသူဥဒုတွေကအုပ်ချုပ်နေတော့ဥဒုစီမံတို့ခန်းနေရမခန်းရဘူးလားအဲ့တော့သူတို့ကတော့ဖောက်ပြန်ပြည့်စည်တဲ့သဘောကသူတို့သဘောခင်ဗျားတို့ကဂျားတို့ပြီးခင်တဲ့ပုဂ္ဂိုလ်ကငါ့ဟာလှုပ်ထားတဲ့ပုဂ္ဂိုလ်ကသာဖြစ်မှဖြစ်ရလေခြင်းဖြစ်မှဖြစ်ရလေခြင်းဆိုတာခင်ဗျားတို့ကသူတို့ပြောတော့လံပြားပစင်းကြားလိုက်လံပြားပစင်းကြားလိုက်ဒီကန်ရှိပါသဘောကြသူဟာသူဖြစ်နေတဲ့ဥစ္စာဒီကရှိပါနေလို့ခဲ့သဘောကြဒီကရုပ်သဘောနံသဘောကသူဟာသူဖြစ်တဲ့ရောက်နေတာကိုခင်ဗျားတို့ကဖြစ်မှဖြစ်ရလေခြင်းဖြစ်မှဖြစ်ရလေခြင်းဒီလံမရပစင်းသားနေတယ်ဟောဒီကြည်ကန်းကဒုက္ခသောအစာတွေကရှိပါနေတာရိပ်မိသလားအဲ့ဒီရှိပါတာကိုမပါမတာလင်းကိုနဲ့မဆိုင်ဘူးသိမှသူဟာသူပစင်းငယ်လို့နားနိုင်တဲ့ဥစ္စာရှိကသူမနားနိုင်တာနဲ့အာအဲ့ပြီးရှိပါနေလို့တော်ပါအဲသူဘောနဲ့သူဖြစ်တာကိုသိရမှသာလျှင်ဩဖြစ်နေတယ်ဩပြက်နေဩဖြစ်နေတယ်ဩပြက်နေတယ်ဆိုတော့မျိုးလုံးကိုဘုန်းကြီးကတတ်ပြရတတ်ပြလို့မြင်တဲ့အခါကျတော့ဩသူဘောနဲ့သူဖြစ်ပြီသူဘောနဲ့သူဟာသူဒီကြောင်လေးပါစီမံတယ်လို့ခံနေရတဲ့ယုတ်ကနာကဒီကြောင်တော့မှစီမံတယ်လို့ခံနေရတယ်အဲ့ဒီလိုပိုင်ပိုင်နိုင်နိုင်ဘုန်းကြီးကသေသေးချာချာဥပက္ခဏညာ
ငါကနေပြီးမဲ့ညာကြောင့်ပြပေးလိုက်မယ်ဆိုတော့ဒီဟာပေါ်မှာငါ့ကိုငါ့ဟာချင်သေးရဲ့မချင်ရင်ပေးလိုက်ပါတခါပေးလုံကြီးကနေပြန်มาပြောမှနိုင်ရဲ့ရှိနေတယ်အဲအဲ့ဒီလိုသိရတာကိုမူလစကားကိုပြန်ချီးလိုက်ပြန်ပေးအုပ်လိုက်ဩဒီလိုမျက်စိနှခွင်အလင်းရပြီးသေးတဲ့ပုဂ္ဂိုလ်ကသောတာပန်ဖြစ်ပြီးသေးရသတိသောတာပန်ဖြစ်ကြောင်းမှသောတာပန်အငယ်စားဖြစ်ပြီးသေးရတဲ့အတွက်တို့ဘာမှကြောက်ရံဖြူဒိဋ္ဌိပြုတ်ဒါကြောင့်ဒိဋ္ဌိပြုတ်တယ်ဆိုရဲအပယ်လေးပါတော့ငါမရောက်ဘူးဆိုပြီးသူပြုံးနေတာမတရားဘူးအဲ့ဒီမျိုးလုံးကလက်ဖြစ်မှတတ်ပြီးမှဖြစ်တယ်ဒါရင်လေဒီရင်တော့ကြတယ်